ဆရာအားလုံးမင်္ဂလာပါ။ဒီချေအရောဆေးကိုအချီ SKN ဂျပန်စာသင်တန်းအကြောင်းရဲ့ဒီချေစာနီလင်းဖြစ်ပါတယ်။ဒီဗီဒီယိုလေးမှာကတော့ဒီရိုစခရခုရဲ့နောက်ဆုံးကျန်တဲ့အပိုင်းလေးဖြစ်တဲ့နံပါတ်5နဲ့6နဲ့ကိုသွားမှာဖြစ်ပါတယ်။အဲ့တော့အပိုင်း1မှာဆိုလို့ရှိရင်တော့ဒီရိုအိုင်းစာဆိုနှုတ်ခွန်းဆက်တာသင်ခဲ့တယ်။ဒုတိယအပိုင်းတစ်ခုအနေနဲ့ကတော့ဗာလီလေးဆိုရင်ဒီစခရခုの基本姿勢とおじぎ。အဲ့တော့ဒီဧည့်သည်ကိုဧကန်တဲ့အခါမှာထားရှိရမယ့်ကိုယ်ဝန်အနေအထားရေးပြီးသွားလို့ရှိရင်ဝိုကြီးကြီးဦးညိုယိုဒေဘေးချင်းနေပါမယ်ပြီးသွားလို့ရှိရင်ဆက်ကျခုနောဆိုင်နောဟာနာရှိကတာဧည့်သည်ကိုဧကန်တဲ့အခါမှာသုံးနှုန်းရမယ့်စကားပြောတွေပါမယ်ပြီးသွားရင်ကိုတိုင်းတက်ခိနာဆက်ကျခုဟိုဟိုအဲ့တော့အသေးစေဧည့်သည်အားဘလိုမျိုးဧကန်ရမလဲဆိုတော့နီလန်းနေပါမယ်အခုနံပါတ်5မှာဆိုရင်ဒန်ဝါတိုင်းကိုဖုန်းကိုလက်ခံပြေချခြင်းနေပါမယ်နံပါတ်6မှာဆိုရင်ခရင်မူခူကျော်တိုင်းကိုတိုင်တန်းချက်တွေကိုဖြည့်ရှင်းခြင်းတွေပါဝင်ပါမယ်အဲ့တော့လောလောဆယ်နံပါတ်5လေးကိုတွားရအောင်ဒန်ဝါတိုင်းကိုဖုန်းအားလက်ခံပြေချခြင်းရှီကူဟာကိုရှိဆဲဆုဒေဟာတာရိုက်ဒေဤရူတို့ဒီတက်ကိုရိတ်တာဤမှာဟာတာရိုက်ဒေဤရူတို့အလုံးလုံးနေပြီဆိုလို့ရှိရင်ယောယခုကိုဖုကုမေဒေယောယခုဘိုကင်တွေကိုဖုကုမေဒေအပါဝင်စာမစာမနာဒန်ဝါကခခတ်တေကီမတ်အမျိုးမျိုးသောဖုန်းတွေကဆက်လာလေးရှိပါတယ်ညမယ်နော်ဖုန်းတွေဘိုကင်လောက်တဲ့ဖုန်းတွေလည်းရှိမယ်အခြားသောဖုန်းတွေလည်းပဲရှိမယ်ဟုတ်တာဒန်ဝါနီဒီလိုမျိုးဆက်လာတဲ့ဖုန်းတွေကိုတက်ခိဆဲဆန်နီအရေးပဲကတင့်တော်စွာတိုင်အောင်စရုကတော်မှုတုံ့ပြန်ဖြေချဖို့တနည်းပြောမယ်ဆိုရင်လက်ခံဖြေချဖို့ကလည်းပဲ Taihen juyo desu juyo desu အရေးပါတယ် Taihen juyo desu အရေးကိုအရေးပါပါတယ်တောင်းတယုံနပွင့်တော်ဟာဖုန်းလက်ခံဖြေချတဲ့အခါမှာတတိထားမဲ့ point လေးတွေကတော့နံပါတ်1ညမယ်နော်အဲ့တော့ JR မှာ1လို့နံပါတ်ပေးလိုက်တယ်နား2 3 4ပေါ့နော်နံပါတ်1ကတန်ဝါကိုတို့ရမိုင်းနေဖုန်းမကင်လိုက်ခင်မှာမင်းမို့တို့ဟီကီယောကိုအဲ့တော့မင်းမို့ရဲ့ဟီကီယောကိုရဲ့အတိဘယ်ကဒီရေးစရာဘောပင်တို့ခဲတယ်တို့ခဲပြက်ဒါတွေကိုဟီကီယောကိုလို့ခေါ်ပါတယ်အဲ့တော့စာရေးတဲ့အခါမှာသုံးတဲ့ကရိယာတွေစာရေးကရိယာတွေမင်းမို့တို့ဟီကီယောကိုမင်းမို့ရဲ့စာရေးကရိယာတွေကိုယောရှ်တဲ့အခုခုတို့ပြင်ဆင်ထားဖို့ဖြစ်ပါတယ်ကြိုတင်ပြင်ဆင်ထားဖို့ဖြစ်ပါတယ်ဒါပေမဲ့ဖုန်းကင်ရဲ့မင်းမို့လိုက်ရှာမျိုးမဖြစ်အောင်မင်းမို့ရဲ့စာရေးကရိယာတွေကိုကြိုတင်ပြင်ဆင်ထားမယ်ဒါပေမဲ့ဖုန်းမကင်ခင်မှာนี่ดาวานี่เดตาราฟ้องไก่ไล่เดคามามาซนาโนรุอิงอูซอโกโกโกเมสับไปบาเมโกดีดีชิโกฮาโกชิเซซุยโกซาปิ่วปิ่วฟ้องไก่ไล่ดาဖြစ်တယ်တော့ပို့ပြီးတော့တတိထားရတယ်ဗောနော်ဟိုတန်းဝါရီကတော့ဆိုင်မတ်အမြဲတမ်းဖုန်းဆက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဖုန်းဆက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် ABC ဟိုတယ်တို့ဒေကိုဆိုင်မတ် ABC ဟိုတယ်ဖြစ်ပါတယ်စသဖြင့်ဗာလဲကိုဒီဘဲရလေးဆိုတာကိုအရင်အိုနာနိုရုတို့ပေးလိုက်တယ်အဲ့တော့နောက်ထပ်တစ်ဆင်အားကြတော့ဒန်ဝါကိုတိုရီစကူဘိုင်တိုရီစကူရဲ့အတိပဲဒီဂျားဝင်ပြီးတော့ကင်တဲ့အခါမျိုးဆိုလိုတာကအစားကိုစားသွားပြီးတော့ကင်တဲ့အခါမျိုးဆိုရင်တော့အိုက်တင်နာမိုင်တစ်ဖက်သူရဲ့နာမည်ခိုင်းရှာမဲ့ကုမ္ပဏီနာမည်တွေကိုခောက်ခနင်းဆိုလို့အတည်ပြုဖို့လိုပါတယ်ညမယ်နော်အဲ့တော့ရှီဆိုရိုက်ဒက်စ်ကအာနာပါတယ်နာမယ်ဥကာကတ်တဲမိုယောရရှိဒေရှောကနာမည်လေးမေးလို့ရမလားเนาะไอ้หลุမျိုးအပြည့်စုံမေးတဲ့သူလည်းရှိသလိုမျိုးတစ်ခါလေကြာရင် history this ကလို့ပြောလိုက်တာ ਨੇ အထားပေါက်ပြီးတော့နာမည်ကိုပြောပေးတဲ့သူလည်းပဲရှိပါတယ်ရမယ်เนาะနောက်တစ်ခုဆက်သွားမယ်တခုနီโอเคဟောဆာမနောတန်ခါရနောတန်ဝါဝါအဲ့တော့အထူးသဖြင့်အဲရော်စီကနေလာတဲ့ဖုန်းတွေကတော့ i သေးကဂျွာကီကိုအိုတာနိုကခုနစ်တဲ့ခါလာအိုက်တဲ့တစ်ဖက်လူကဂျွာကီအဲ့ဒီဘက်ကအထိုင်ဖုန်းတွေရှိတယ်ဟုတ်အထိုင်ဖုန်းတွေမှာလက်ကင်ွက်ရှိပါတယ်တစ်ဖက်သားဖုန်းပြောပြီးသားဖုန်းချသွားတဲ့ဟာကိုခခုနေလောက်ပြီးသွားတော့မှဂျူဝါကီအခုခုတော့ this ကိုအနေနဲ့လည်းဖုန်းချပေးရပါမယ်အချို့တွေဆိုလို့ရှိရင်ရဦးမှာအဲ customer တော့မချသေးကွက်ခနေဆိုဖုန်းချသွားတယ်ပေါ့နော်အဲ့လိုမျိုးအာမျိုးအရိုင်းရဖြစ်တဲ့အတွက်ကိုယ့်ရဲ့ customer ဖုန်းချပြီးသွားတာကိုအတည်ပြုပြီးသွားမှာပဲကိုယ့်ဘက်ကဖုန်းချပေးရမယ်ရမယ်နော်အဲ့တော့ service ဝန်ဆောင်မှုပေးတဲ့လုပ်ငန်းဆိုတော့ပို့ပြီးတော့သတိထားပါတယ်ဒါဒီတန်းဝတိုင်းကိုဖုန်းနဲ့ပတ်သက်ပြီးတော့ပြောတဲ့အချက်ကလေးတွေပါဒါလေးမှတ်ထားမယ်အဲ့တော့နောက်ထပ်တစ်ခုသွားပါမယ်နောက်တစ်ခုကကြတော့ cream ခူကျော်တိုင်းကိုအဲ့တော့မကျင်တဲ့ချက်တိုင်တန်းချက်များနဲ့ပတ်သက်၍ဖြေရှင်းခြင်း Shikoha Koshisetsu ga tenen ni kokoro komete အဲ့တော့ဒီတဲ့ကိုရေးတာက tenen ni တစ်တစ်ချာချာယဉ်ယဉ်ကျေးကျေးနဲ့ kokoro komete စိတ်နှလုံးတွေကိုထည့်သွင်းပြီးတော့ Sekyakushite itta toshitemo အဲ့တော့ဝန်ဆောင်မှုပေးခဲ့တယ်ဆိုရင်တော့မှ Kanarasu cream ခူကျော်は発生します提じゃばもぴみにくじょうそらしばれ。たいだむりまじねちゃりそらしばれ。クレームたいおのポイントはあらディロမျိုးまじねちゃたいだんちゃりをブロトミャンピェシやんまれそれポイントにまずあいんうぞ。
ဖိုကိုင်းနီစာဆက်တခုတ်တော့ဖိုကိုင်းရဲ့အဓိပ္ပာယ်ဒီစိတ်မချမ်းမြေ့တာကိုပြောတာပါဖိုကိုင်းနီစာဆက်တခုတ်တော့စိတ်မတင်နဲ့စိတ်မချမ်းမြေ့ဖြစ်သွားစေရတဲ့အကြောင်းကိုအိုဝါဘီစလို့တောင်းပန်ပါမယ်ကစတမာကိုကြောင့်စိတ်မချမ်းမြေ့ဖြစ်သွားတယ်အဲ့ဒါကိုအရင်ဆုံးတောင်းပန်မယ်နောက်တစ်ခုကကျတော့နိအနေနဲ့ကဖရိမွန်တို့ဂင်းကိုတင်းနေနိကကနင်းစလို့အော်ဒီမတိုင်တန်းချက်ဖြစ်လာတိုင်တန်းချက်ပေါ့နော်တိုင်တန်းချက်ဖြစ်လာရတဲ့ဂင်းအကြောင်းရင်းကိုတင်းနေနိတိတိကျကျလေးကကနင်းစလို့အတည်ပြုဖို့လိုပါတယ်ဘာကြောင့်ဒီလိုဖြစ်ရတာလဲကကနင်းလုပ်မယ်နောက်တစ်ခုကစကီနီရှာနိဟိုကိုကိုစလို့တောင်ဝင်းကန်အား report တယ်မယ်အစီရင်ခံစားလုပ်မယ်အစီရင်ခံမယ်ပေါ့နော်ဒါတွေဖြစ်ပါလေမာတာတစ်ဖက်ဂျီဝန်နိုမစ်ဆူကဂိန်းတဲ့အာရုခတ်တော်ကအော်ကိုယ့်ရဲ့အမားပေါ့နော်ကိုယ့်ရဲ့မစ်ဆူရဲ့အဓိပ္ပာယ်ကအမားကိုပြောတာပါကို့အမားကဂိန်းအကြောင်းရင်းတဲ့အာရုခတ်တော်ကဖြစ်နေတယ်ဆိုတာကအခိရကနာဘာဤတဲ့မို့အခိရကနာရဲ့အဓိပ္ပာယ်ဒီအထင်ရှားကိုပြောတာပါကိုယ့်ရဲ့အမားကအကြောင်းရင်းဖြစ်နေတဲ့ဟာဒီအထင်ရှားဖြစ်နေတဲ့အခါမျိုးဆိုရင်တော့မှဂျီဗွန်ဒေစုဘေဒေခိုင်ကေစုရှီယောတိုစရုဒိုဂျီဗွန်ဒေမိမိကိုယ်တိုင်ကိုယ်တိုင်ပဲပေါ့နော်စုဘေဒေအားလုံးအလုံးစုံကိုခိုင်ကေစုဖြည့်ရှင်းမယ်ရှီယောတိုစရုဒိုမယ်လို့လုပ်တယ်ဆိုရင်မယ်လို့ကြိုးစားတယ်ဆိုရင်အော်ဂျေရိုဂရမာလေးမှတ်ရအောင်နော်ရပြီးသားသူလည်းရှိလိမ့်မယ်များသေးသူလည်းရှိလိမ့်မယ်အီကိုကေအန်ဖိုမှာသင်ခဲ့တဲ့အီကိုကေလေးကိုသွားပြီးတော့တို့စရူလို့ပြောတယ်ဆိုလို့ရှိရင်အီကိုကဲတို့စရူဆိုရင်မဲလို့လုပ်တယ်မဲလို့ကြိုးစားတယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်မဲလို့လုပ်တယ်ဖို့ကြိုးစားတယ်အော်ဒါဒီအန်ဒရီမှာသင်တဲ့ grammar ပေါ့နော်အော်ခိုင်ကဲဆိုရှီမတ်စ်ကိုအီကိုကဲပြောလိုက်တော့ခိုင်ကဲဆိုရှီယောတို့စရူတို့ဖြည့်ရှင်းဖို့ကြိုးစားလိုက်တယ်ဆိုရင်အိုကဲကိုဆာမန်တို့ဖူမန်ကတာမာဒီစာရနာရူအော်အဲ့ဒီရဲ့မကျေနပ်ချက်တွေကဖုန်မန်းကတမရီပို့ပြီးတော့ကြီးထွားသွားတယ်ဆိုတော့ပို့ပြီးတော့ကြံနေပြီးတော့အစနာနာကရီမွန်နီစနာကားလို့တမယ်ပို့ပြီးတော့ဆိုတယ်တိုင်တဲ့ချက်တွေဖြစ်လာနိုင်ဖွယ်ရာရှိတဲ့အတွက်ကြောင့်မလို့စနာကားရဲ့အဓိပ္ပာယ်ချိတ်ဆက်သွားနိုင်ဖွယ်ရာရှိတဲ့အတွက်ကြောင့်တမယ်ဒီနေရာမှာဖို့ရန်ဖို့ပါအဓိပ္ပာယ်ဒီအတွက်ဆိုတဲ့ကြောင့်ဆိုတဲ့အတုံးမှာစကီနီရှာရဲ့ဟိုကိုကိုစရုကိုတိုကဂျူယောဒစ်တဝင်းကန်အားအစီရင်ခံပေးဖို့ကအရေးကြီးပါတယ်ရမယ်နော်ဒါဒီတိုင်တဲ့မှုတွေနဲ့ပတ်သက်တာပေါ့နော်ဥပမာထားပါတော့ကိုကအမားလုံးလိုက်မိတယ်အဲ့ဒါကိုကငါအမားမလို့ငါအကုန်ဖြေရှင်းမယ်ဆိုပြီးတော့သွားလုပ်လိုက်တဲ့ခါမှာအဲ့တည်းကပို့ပြီးတော့မကျေနပ်တွေဖြစ်ပြီးတော့ပို့ပြီးတော့များတယ်ပို့ပြီးတော့ပို့ဆိုးတယ်တိုင်တဲ့ချက်တွေဖြစ်လာနိုင်ခြေရာရှိတဲ့အတွက်ကြောင့်လို့တောင်းရှိသူအကြောင်းကြားပေးဖို့လိုပါမယ်အဲ့တော့ဒီမှာကတော့အရင်အထွေထူးတော့မရှိပါဘူးဒါပေမဲ့ဒီချက်ကိုတို့ပါလေးတစ်ခေါက်ပြန်ပြီးတော့ခောက်ကနင်းလုပ်ပေးပါမယ်နော်အဲ့တော့ဖုကုမေမတ်စ်ရဲ့အဓိပ္ပာယ်ကထည့်သွင်းပြီးတော့ပါဝင်ပြီးတော့ရမယ်နော်ပြီးသွားရင်ဒါလေးကသက်ခိဆက်စွန်းနီရဲ့အဓိပ္ပာယ်ကတင့်တော်စွာဟီကီယောဂူရဲ့အဓိပ္ပာယ်ဒီစာရေးကိရိယာကိုပြောတာပါယောဂီကတူတင်ပြင်ဆင်နေရမယ်နော်နာနိုရီအဓိပ္ပာယ်ကမိတ်ဆက်ပေးတယ်ကိုဘသူလဲပဲဝါလဲဆိုတာကိုပြောပေးတယ်ဒါလေးကတိုရီစုကူရဲ့အဓိပ္ပာယ်ဒီဂျာဝင်သည်ရမယ်နော်ဂျူဝါခီရဲ့အဓိပ္ပာယ်ကဒီလက်ကင်ဖုံးခွက်ကိုစကားပြောခွက်ကိုပြောပါတယ်ကြဆိုရင်ဒါလေးရမယ်လို့ထင်တယ်နောက်ထပ်တစ်ခုဆက်သွားမယ်ခူကျော်ရဲ့အဓိပ္ပာယ်ကမကျေနပ်ချက်ရမယ်နော်တိုင်တန်းတိုင်ကြားခြင်းအခူကျော်ပါရခုကိုရခုမေမတ်စ်ကအဓိပ္ပာယ်ကစိတ်နှလုံးထည့်သွင်းပြီးတော့နော်ဟာစေရှိမတ်ဟာစေဟာရဲ့ချီဆိုင်ဆွေစေဟာစေအဓိပ္ပာယ်ပေါ်ပေါက်တယ်ဖြစ်ပွားတယ်အကုန်သုံးလို့ရပါတယ်ပေါ်ပေါက်တာတွေဖြစ်ပွားတယ်သုံးလို့ရတယ်ဖူကိုင်းအဓိပ္ပာယ်ကစိတ်မချမ်းမြေ့ဖြစ်စေခြင်းစိတ်မချမ်းမြေ့ဖြစ်ခြင်းဖြစ်စေခြင်းဆိုတာဖြစ်ခြင်းပေါ့နော်ဂိန်းရဲ့အဓိပ္ပာယ်ကအကြောင်းရင်းဒါလေးကစကီနီရှာအဓိပ္ပာယ်ဒီတာဝန်ခံဒါလေးကအခိရကရဲ့အဓိပ္ပာယ်ဒီအထင်ရှားဒါလေးကခိုင်ကစ်ရဲ့အဓိပ္ပာယ်ဒီဖြည့်ရှင်းခြင်းအော်ဒီကတမရီရဲ့အဓိပ္ပာယ်ကစုပုံနေတာကိုပြောတာပါနော်ဂျူယောဒက်စ်အေးပါတယ်တို့ပါတို့တော့မင်းသားဆရာရမယ်လို့ထင်ပါတယ်အော်တီချာတို့အပိုင်းစုစုပေါင်း5ပိုင်းရှိတာ၃ပိုင်းပြီးသွားပါပြီအော်ကျန်တဲ့နောက်တဲ့2ပိုင်းပဲကျမတော့တယ်နောက်2ပိုင်းကျမပဲပြန်ပြီးတော့တွေ့ရအောင်မင်းသားဆရာအော့စကာရဲ့ဆမ်မာဒေးစ်တာဘိုင်ဘိုင်